အားလုံးပဲမင်္ဂလာပါ WIT-Academy channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဆိုင်လို့ဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်ပြောပြပေးတော့မှာကတော့ Adobe Illustrator ရဲ့ tools နှစ်ခုပေါ့နော်ပထမတစ်ခုက shape builder tools ရဲ့ပြီးတော့ pen tool ပေါ့နော်သူရဲ့အလုပ်လုပ်ပုံကိုကျွန်တော်ပြောပြပေးတော့မှာပေါ့နော်ပြီးတော့ပြီးခဲ့တဲ့အပတ်ကကျွန်တော်ပြောပြခဲ့တဲ့ဒီ tools တွေကိုသုံးပြီးတော့ဒီtipping ပုံပေါ့နော် flat design ကိုကျွန်တော်ကနည်းနည်းလေးဆွဲပြပေးတော့မယ်ပေါ့နော်တကယ်လို့လူကြီးမင်းတို့ကဒီ share က video ကိုမကြည့်ရသေးဘူးဆိုရင်တော့အောက်က description မှာပေးထားတဲ့ link ကနေဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ဆက်တော့လိုက်အောင်နော်ဒါကကျွန်တော်Illustrator ဖွင့်ထားပြီးတော့ပေါ့နော်ဆိုတော့ပထမဆုံးshape builder tools ပေါ့နော်ဒီ tools လေးပေါ့နော်သူရဲ့အလုပ်လုပ်ပုံကျွန်တော်တစ်ချက်ပြုလုပ်ပြမယ်ပေါ့နော်သူကဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီ shape တွေကိုဖြတ်ပေးရပါတော့ဘယ်လိုခြေနေမှာလဲဆိုတော့ဒီမှာကျွန်တော်ကဒီ rectangle ကိုဆွဲလိုက်တယ်ပေါ့နော်ပြီးတော့နောက်တစ်ခုဆွဲလိုက်ပြီပေါ့နော်အဲ့ဒီမှာကျွန်တော်ကဒီကြားထဲကဟာလေးပဲလိုချင်တာပေါ့နော်ဒီကြားထဲကဒီတည့်ရပုံစံလိုမျိုးလို့ပဲလိုချင်တယ်ဒီပေးဟာမလိုချင်ဘူးဆိုရင်ကျွန်တော်တို့ကဒီ shape builder tool ကိုတုံးပြီးတော့ဖြတ်လို့ရပါတော့ okay ဆိုရင်ကျွန်တော်ဒီဟာတုံးတော့မယ်ဆိုရင်ကျွန်တော်တို့လုပ်ထားတဲ့ဒီ layer နှစ်ခုကိုပထမဆုံး select လုပ်ရမယ်ပေါ့နော် select တစ်ခုလုံးလုပ်ပြီးတော့ဒီကောင်ကိုတစ်ချက် click လုပ်လိုက်ပါတော့သူရဲ့shortcut က shift M ပါနော် shift M နဲ့လို့ရှိရင်လည်းဒီ data tool ကိုရမှာပေါ့နော်ဆိုတော့ကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဖြတ်ချင်တယ်ဆိုရင် order ကိုတွဲပြီးနှိပ်ပြီးတော့ mouse ကို click လုပ်ရမှာပေါ့နော်ဆိုတော့ကျွန်တော် order ဖိလိုက်ပြီဆိုရင်ဒီမှာ minus sign လေးဖြစ်တော့မယ်ပေါ့နော်အဲ့ချိန်ဒီမှာကျွန်တော်တို့ကမလိုတဲ့ဘိုင်းတွေကိုဖြတ်လို့ရတယ်ပေါ့နော်အဲ့ဆိုရင်တဲ့ပုံစံလေးရသွားပြီပေါ့နော်ဒါကတော့ဒီ shape builder tool ရဲ့အသုံးပြုပုံလေးပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ pen tool ပေါ့နော်ဒီ pen tool ကဒီလိုမျိုးကျွန်တော်တို့ကfree shape ပေါ့နော်ဆွဲလို့ရတယ်ကြိုက်တဲ့ပုံစံကြိုက်တဲ့ကိုကြိုက်တဲ့လိုမျိုးဆွဲလို့ရတယ်ဥပမာစမ်းမကနေစတယ်ပြီးရင်အဆုံးကိုကျွန်တော်ပြန်ဒီလိုမျိုးနှိပ်ပြီးလို့ရှိရင်သူကshape တစ်ခုရလိုက်ပါတော့ဒီလိုမျိုးနောက်တစ်မျိုးဆွဲနေရကြတော့ကျွန်တော်တို့ဒီလိုမျိုးဆွဲလိုက်တယ်ဒီဆုံးမကိုမနှိပ်ချင်ဘူးဆိုရင်လည်းဒီပဲလိုချင်တယ်ဆိုရင်ကျွန်တော် entire တစ်ချက်ဖိလိုက်တာနဲ့သူကဒီလိုမျိုး shape တစ်ခုရလာမှာပေါ့နော်ဒါpen tool ရဲ့အကြမ်းဖြင်းပေါ့နော်တုံးအောင်တုံးလေးလေးပေါ့နော်okay အဲ့ဆိုရင်ကျွန်တော် pen tool နှစ်ခု tools နှစ်ခုတိသွားပြီပေါ့နော် okay အဲ့ဆိုရင်ကျွန်တော်ကဒီ tools တွေကိုတုံးပြီးတော့ကျွန်တော်ကflat design ပေါ့နော်ဒီပင်ပုံလေးဆွဲပြမှာပေါ့နော်ကျွန်တော်ကတော့အရောင်လေးထုတ်ထားတယ်ပေါ့နော်အရောင်လေးထုတ်ထားတယ်ဒီဟာလေးကိုတုံးမယ်ပေါ့နော် okay ပထမဆုံးကျွန်တော်တိပင်ပုံဆွဲပြမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ shape rectangle ကိုတွားမယ် shape တစ်ခုဆွဲမယ်ပေါ့နော် okay shape တစ်ခုဆွဲလိုက်ပြီးပြီဆိုရင်ကျွန်တော်တို့ကဒါသူ့ရဲ့ပင်စီပေါ့နော်ပင်စီကတော့ကျွန်တော်ကဒီအရောင်ရွေးထားတာပေါ့နော်ဆိုတော့ကျွန်တော်အရောင်ပြောင်းချင်တယ်ဆိုရင်ဒီမှာဒီကျွန်တော်တို့eye drop ဆိုရရှိရပေါ့နော် eye drop ကိုနေပြီးလို့ရှိရင်ဒီမှာတစ်ချက်ပြီးလို့ရှိရင်သူကအရောင်ပြောင်းသွားတယ်ပေါ့နော် okay ဒီတော့ကျွန်တော်ကအဖျားကိုချွန်ချွန်လေးထားချင်တယ်ပေါ့နော်ဒီအောက်မှာနည်းနည်းလို့ကလေးဆိုတော့ကျွန်တော်ကဒီပြီးခဲ့တဲ့ဘက်ကကျွန်တော်ပြောပြခဲ့တဲ့ဒီ direct selection tool ပေါ့နော်အဲ့ဒါကိုတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်တို့ရွှေ့ချင်တဲ့တောင်းစွန်းကိုကျွန်တော်တို့တစ်ချက်နှိပ်မယ်ပြီးရင်ဒီဆွဲချမယ်ပေါ့နော်ဆင်နာโอเคပြီးရင်ဒီဘက်ကိုကျွန်တော်ကဆွဲရမယ်ပေါ့နော်โอเคဒါပင်စီတစ်ခုရလာတယ်နော်ပြီးတော့နောက်တစ်ဆင့်ကကျွန်တော်ကဒီ pen tool ကိုတုံးမယ်ပေါ့နော်ဒါကြတော့ကျွန်တော်ဒီအကိုင်းလေးလုပ်မယ်ပေါ့နော်အကိုင်းပုံစံလေးလုပ်မယ်ပေါ့နော်အဲ့တော့ဒီ
my properties မှာကျွန်တော်က fields ကိုမသုံးဘဲနဲ့ sorry ဒီတော့ okay ထားပါကျွန်တော်ကတစ်ခုဆွဲလိုက်မယ်ပေါ့နော်ဒီမှာအကိုင်းတစ်ခုဆွဲလိုက်မယ်ပေါ့နော် okay ဒီနောက်တစ်ချက်နဲ့ပြီးလို့ရှိရင်ကျွန်တော် fields မသုံးတော့ဘူးနော် stroke တော့တောင်းမယ်ပေါ့နော်သူရဲ့ stroke လေးအောင်ကokay ပြီးရင် selection tool သုံးလိုက်မယ်ပေါ့နော် okay ဒါကကျွန်တော်ရလာပြီနော် okay အရောင်ကမတူသေးဘူးပေါ့နော်ဆိုတော့ကျွန်တော်ကအရောင်ကို line drop ယူမယ်ပြီးရင်ဒီတစ်ချက်နဲ့ဟုတ်ပြီးရင်ဒါပြန်ဖြတ်okay ဆိုရင်ဒါအကိုင်းတစ်ခုရလိုက်ပါနော်အကိုင်းတစ်ခုရလိုက်အဲဆိုကျွန်တော်ကနောက်တစ်ခုမဆွဲတော့ဘဲနဲ့ကျွန်တော်က copy ပွားမယ်ပေါ့နော်ဆိုရင်ကျွန်တော်ကဒီဘက်လဲလိုက်မယ်ပြီးရင်ဒီလိုလေးအကိုင်းလေးပေါ့နော်ဒါ okay အဲဒီနေနော်ပြီးတော့ဒီမှာတက်တော့လေးလုပ်လိုက်မယ်ဒါကျွန်တော်တို့ဒီ pencil လေးရသွားပြီပေါ့နော်ဒီအဲ့ဆိုကျွန်တော်ကဒီအရွက်အကြီးလေးလုပ်မယ်ပေါ့နော်ပထမဆုံးဒီဟာတောင်းမယ် ellipse tool တောင်းမယ်ပေါ့နော်ခေကျွန်တော်က 7 လေးဆွဲမယ်ဒီမှာခုနကျွန်တော်တို့ကstroke ကိုပဲတောင်းယူတာဆိုတော့ပြန်ပြင်ပေးရမှာပေါ့နော်ကျွန်တော် stroke မတောင်းတော့ဘဲနဲ့ face ကိုယူမယ်ပေါ့နော် face ကိုလို့ဆိုဒီ color ဆိုတော့ပြီးရင် icon နဲ့ပြန်ပြောင်းမယ်ပေါ့နော်ကျွန်တော်ကဒီဟာတောင်းမယ်ရေးလိုက်ဒီဟာ okay ဒီဆိုရင်ရလာပြီဆိုတော့ဒီမှာနောက်ထပ်ဆောင်းလေးဆွဲရပါတော့ကျွန်တော်မဆွဲတော့ဘဲနဲ့ copy ပွားရပါတော့အဲ့မှာ copy ပွားတဲ့ shortcut ကကျွန်တော်ဆက်ပြမယ်ဒီမှာ window ဆိုရင်သူက window နဲ့ဆိုရင်control နိုင်မယ်ပြီးတော့ order ကိုတွဲနေလို့ရှိရင်ဒီမှာ plus sign လေးပေါ်လာလို့ဆိုရင်ကျွန်တော်က mouse ကိုဖြီးပြီးတော့ဒီလိုဆွဲလို့ရှိရင်ကျွန်တော် copy ပွားတဲ့ဟာရလာပါတော့အဲ့ကျွန်တော်ကဒီဟာကိုဒီလိုလုပ်လိုက်မယ်နောက်တစ်ခုပြီးတော့ဒီမှာတစ်ခုနောက်တစ်ခု okay ဒီလိုချင်တော့ကျွန်တော်အောက်ပိုင်းကိုမလို့ချင်ပါနော်အောက်ပိုင်းမလို့ချင်ကျွန်တော်ဖြတ်မယ်ပေါ့နော်ဆိုရင်ကျွန်တော်ကခုနကျွန်တော်ပြောတဲ့ဒီ shape ပြတာ tools ကိုတောင်းမယ်ပေါ့နော်အဲ့ဒါကိုမလုပ်ခင်မှာကျွန်တော်တို့ကဒီ layer တွေကိုကျွန်တော်ဖြတ်ချင်တဲ့ layer ကိုအကုန်လုံး select ရမယ်ပြီးမှဒီ shape ပြတာ tools ကိုယူမယ်ပေါ့နော်ပြီးရင် order ကိုဖြည့်မယ်မလို့ချင်တဲ့ပိုင်းကိုကျွန်တော်ဖြတ်ချမယ်ပေါ့နော် okay အဲ့ဆိုရင်ဒါလေးရလာပြီပေါ့နော်okay မဖြစ်နေနော်ဒီဆိုတော့ကျွန်တော်ကနည်းနည်းအောက်ချလိုက်ဟုတ်တယ်မှတ်ထားမှာတခုကကျွန်တော်တို့layer တွေကိုကျွန်တော် group ဖွဲ့ပြရမှာပေါ့နော်အဲ့ဒါအရေးကြီးရပါတော့ဥပမာတရဆိုတရွက်တို့ရတစ်ကိုင်းဆိုတစ်ကိုင်းပေါ့နော်ဒီကောင်တွေကိုကျွန်တော်က group တစ်ခုထားလိုက်မယ်ပြီးရင်ဒီကိုင်းကတစ်ခုဒီမှာတစ်ခုသူပြင်ဆင်ရတစ်ခုလို့ပေါ့နော်ဆိုတော့ကျွန်တော်ကဒီတရားနဲ့ဒီတစ်ကိုင်းနဲ့ဒီဟာဒီအရွက်သူရဲ့တရွက်ပေါ့နော်အောက်ရွှေ့ပါနော်အမှန်နဲ့ရွှေ့မယ်ပြီးရင်အပေါ်မှာကျွန်တော်ကနောက်တစ်ခုဆွဲမယ်ပေါ့နော်
ဆိုတော့ခုနကပုံစံလိုမျိုးပဲဒီ ellipse tool ယူမယ်။ဒီဆိုရင်တစ်ခုဆွဲမယ်။ဒီဆွဲမယ်။ဒီဆွဲမယ်။ ဒီဆွဲမယ်။ Okay ။ပြီးရင်ကျွန်တော်ဘလို့တဲ့အပိုင်းတွေကိုဖြတ်ချမယ်ပေါ့နော်။ Okay ။ပြီးရင်ဒီယူမယ်ပြီးရင်shape ပေးတာတို့ဆိုတော့ပြီးရင် order ဖြစ်မယ်လိုတဲ့ပိုင်းတွေကိုဖြတ်ချမယ်။ Okay ။အဲဆိုရင်ဒီကောင်က group တစ်ခုပေါ့နော်။ဆိုရင် control G နဲ့လို့ရှိရင်သူက group ဖွဲ့ပြီးသွားပြီပေါ့နော်။ Okay ဒါကဒီပိုင်းဒါတိကျပုံစံလေးရလာပါနော်။ကျွန်တော်ကသူ့နည်းနည်းလေး short လိုက်Okay ဒါကဒီပုံစံလေး flat design ပေါ့နော်။ကျွန်တော်လေးရတော့ပါပြီ။ဒီကOkay ဒါကဒီပုံလေးပေါ့နော် flat design လေးကျွန်တော်ဒီဟာလေးလုပ်ပြသွားတာပေါ့နော်ဟုတ်ဒီလောက်ပါပဲပေါ့နော်ဒီနေ့အတွက်ကဟုတ်ကျေးဇူးများတင်ပါတယ်